ကြည့်တော့ငါမထေကြီးတွေပေါ့ဆုံးကံကြွပြီးဆိုရင်လက်ကတိကြပေါ့ချိန်နေမှရေပလင်းသဘောပေါ့နော်ရေဘူးလေးဆောင်းဆောင်းသွားကြတယ်ဆောင်းသွားတဲ့ရွေချက်ကတော့တပိတ်ကိုဆေးဖို့ဆိုတဲ့ဥတည်ချက်တစ်ခုလည်းပါတယ်ညာတော်များမှာသူတို့ဘာတွေလှူဒန်းနေတဲ့ပစ္စည်းတွေကိုအလှူခန့်နဲ့အပိုင်းမှာပေါ့နော်ဘေးလူပုံနဲ့ပတ်သက်လို့နှမျိုးလိုက်နိုင်ရတယ် တမျိုးကတော့သူတို့ဘာသာတရားကြီးယူနေပေးတဲ့ဘင်းကြီးဒါကတမျိုးနောက်တနည်းကတော့အဲ့ဒီလိုဘင်းကြီးမှာနတ်တော့ဟတ်တဘအတွင်ချင်းကပ်ပြီးပေးတဲ့နီးတစ်ခုရှိတယ်အဲ့ဒီဥစ္စာတော့ကတ်တယ်ဆိုပြီးသုံးထားတယ်နော်သူတို့ဘာတွေကတ်မှစာခွင့်ရှိစီဆိုပြီးပြညတ်ထားတဲ့ဒန္တဘောနသိခဘုဆိုတဲ့သိခဘုတစ်ခုရှိတယ်ဘုရားလက်ထက်တော့အခါတော့ကညာတော်တပါး ပန္နကုသူကအလုံးဆောင်တယ်သုတ္တမနေတယ်ဝဋ္ထလည်းပန္နကုစားတယ်လည်းပန္နကုသုံးဆောင်တဲ့ပစ္စည်းပြိပရိက္ခရာမှန်သမျှအလုံးပန္နကုကြီးပဲဆောင်တယ်အဲဒီတော့သူစားတာကသုတ္တမရှေ့အစင်လာအရပေါ့ဝယ်လွန်သွားတဲ့အဖို့ဘွားတွေကိုရည်ညွှန်းပြီးသုတ္တမလာလာပြီးအစာတွေကျွေးကြတယ်အဲဒီကျွေးထားတဲ့အစာအာဟာရတွေကိုသူကကောက်ပြီးစားတယ် သူများတွေလေကကုန်းတို့သစ်ပင်အောက်တို့စတဲ့ထိုးထိုးဒိဒတွေမှာထိုးထိုးပုဂ္ဂိုလ်ကြီးရဲ့အမျိုးမျိုးနဲ့စွန့်ပြင်ထားတဲ့အစာအာဟာရတွေရှိတယ်ကုက္ကလခေါ်စာတို့လို့ပုံစံမျိုးနဲ့တူတယ်နော်ခေါ်စာပြည့်တယ်ဆိုတဲ့ပုံစံမျိုးနဲ့တူပါတယ်အဲဒီလိုနေရာတွေမှာစွန့်ပြင်ထားတဲ့ပစ္စည်းတွေကိုသူကကောက်ပြီးစားတယ်အဲဒီလိုစနစ်နဲ့နေရာကနေပြီးတော့လူတွေကနောက်တော့ကြည့်ရလာကြတယ်ဒီကိုယ်တော
look. Do you like the one? The check. Not the cougar. Dog, I do a whole body at the year beat up. Talk you treated. Do I even goggle, son? Do you know of the bandagoos on the land of your do you know the wallow, pure look? You gonna do that, maybe Ludari Zani didn't do it. You gay jack. Any gay and move a junk can be the mess of yaga. Drovado. ยีจีมีวิวเนี่ยเบลหลุดะปิสิวินผิดไปแม้ลูกณตองตอหัตตวะอัตตมันชิงกะปี้ดอกั่นชิงสุดะกัมมากั่นชิงสุดะลุงงั้นกูตะคู่ปิ้วปี้ดอหลุดั้นผ่ามะซาสิสุปี้ดอดันดะพอนะติกขะพุปิญญะเนาะไอ้ดอตรบ้าดอกัมมะซาสิสุดะดิติกขะพุบอละดอยะหันนี่มานันยะตะคู่บอละเวียนเนตะบูลีวาจินเนอกัมมะคันเวเนตะหลุยะบะมะล่ะ ยีดอกชินเนอกัมมะคันเวเนตะหลุยะบะมะล่ะสัตติสิดีปยัตตนาบอละลุญัสสะพะกะยีเนตะบูจิ้นเผ่ทับพี่ดอจันนี่เนี่ยปิสิมันตะเมอกัคคันพี่ซาสิโซบีขึ้นจุไลนะไอ้ดิตะบูก็เลยวาไล่เนี่ยคํามาตะบูยีปะซะแท้วนมะตั้วมะเลจ้องเนี่ยวนมะตั้วมะปะซะแท้มาชื่ออยู่เนาะยะนะตะบูยีเลจ้องเนี่ยวนตั้วกันมั้ยส่วนเนี่ยตัวก็ดีไตขะพุอย่าอัปปะตะ ยีก็เลยโบ้มาบ่าได้อี้พี่อ่ะมั้ยมิ้วหม่องมาบ่าได้อี้พี่อ่ะมั้ยตันชินนี่ได้อี้พี่อ่ะเนาะมิ้วหม่องบ่าได้ยีซิซ้อเลยชินแล้วอกัคมะคันเป้ตอกแค่ยีดีไตขะพุอย่าอัปปะตะทีละตรบ้านี่กัมมะซาสิสุดะดีไตขะพุบ่อละได้อคาบะลောက်ติ้งเกได้อะยาวุฑุก็นี่ซะพี่อกัคคันยะมาแล ဘလောက်ကြီးတဲ့အရာဝတ္ထုအထိအကက်ခံပြီးစားရမှာလဲဆိုတဲ့ဒီပြဿနာကိုဖြေရှင်းတဲ့အနေနဲ့အထက်ကရမ်းကသတ်မှတ်ချက်ပေးထားတယ်။ကားတို့ယထာတို့သွားတဲ့အချိန်ကမှထားတဲ့မြူမုံကိုရထရေနုမြူလို့ခေါ်ပါတယ်။အဲ့ဒီရထရေနုမြူလို့ခေါ်ဆိုအပ်တဲ့မြူမုံပမာဏရှိနေတဲ့ပစ္စည်းဝတ္ထုကနေစပြီးအာအလယ်လတ်ရှိတဲ့ယောက်ျားတယောက်ချီမနှိုင်တဲ့ပစ္စည်းဝတ္ထုအထိ အကက်ခံပြီးစားစီလို့ဒီလိုမြတ်စွာဘုရားသတ်မှတ်ချက်ပေးထားတယ်နော်အဲ့ဒီသတ်မှတ်ချက်အရာအခုကလကြီးတဲ့ဘက်ကပြောရင်တော့ဇပွဲဂုံကြီးခတ်ကြီးကြီးတဲ့ဟင်းွက်တွေအပြည့်ထည့်ထားမယ်ဆိုရင်ပေါ့အာအလယ်လတ်ရှိနေတဲ့ယောက်ျားတူတဲ့ချီမြောက်နေတဲ့စွမ်းအားရှိပါမလားမရှိမရှိရင်တော့အကက်မမြောက်ဒါကတစ်ချက်ဒါကြီးတဲ့ဘက်ကအကက်မြောက်သွားအောင်ဘယ်နဲ့လုပ်မလဲအာအလယ်လတ်ရှိတဲ့ယောက်ျ
Ah, Lela, see the Yaja, Chima, 9 days, you see that? Chibadi.
Miani Messina Balomle, so you get the chugu be cannot challenge, no? Chabido Malo Yan in the Bissi Hutu with a Kaya. I didn't get it by my Gankane Bogo net, Gandhi Bogo, the down to a seven and drink Jabo, Lure. Ubamago pointing at tiny Viso Jabo. A Gankame Bogo, a weasel in Kaya. Demaso Jabazo, tiny deca, no? Gandhi Bogo, a needle in Kaya, Lennon Chirago. Oh, Lammy got the Lego Pele. Jan needed a needle in Gaya. So Javazo do got Madaya be gummies and do ya in Gaya Tema and his own Pinna got a Chima Sujas, no? Do got the Bogo yet Chimane. A nigger's own Chima, Pervet, Niavet, Nakushi and Nega. Poin and nigger's own Chimane, Poin, the number a son's own kid, Dema, Naku, Dinda, Dila, and the downdraw seven a day. Jan Yam. Taja, they were waiting at Gaya and Aga. Mamiaku. Eddie Zawa and Dwenja or do a Ganayam. Dido, Nayam Mabi, the young Chiman and Bissi Udugo, Nayam Mabi Gale, Yar. Dodo, Nayam Loni, you read the garnet, got that bogon, and Yabba got the garnet, got that bogon, and Dainlane, and Nadon or Seven Jayam. Beber got the garnet, Dainlane, eh? Nadon or Seven Jayam, no? Ido. Eddie Zawin and Dwemma, she needed Alela Chiman and Bissi Hutu, Chicken, you know, a cup yard. Taga Chile Burger. Bere Burger solution of Gunaga. Slero Yataro, Garo, Dwani, Chingama, Tare, New Mongo, Retere Numu, Kora, Eddie Retere Numu, Bamanala, she needed Bissi Hutu Gan is a Gakayame, so that he looked the Machesi. Eddie Damaja, the way the cook was, she jore. Sejabuya and Matejiri Gadinama. Ye you do a jump part. Not a jungle, I'm going to guys. Ye go most with a jump to cook. The Udi just Nakuki, the Yego test on Vajin Pit. I don't need Yanja and tell you that ye got a new home about on CC Tabi that ye don't fit. Every yen is say like the Wigga, Massimo, new home hine, the new home at the summer kanga and the Wiggle, Jordan be a Gakayam, no? အကြေးရေကစစ်ထားတာကလည်းစစ်တော်လည်းမြို့မုံကဘာနေအောင်မယ်ဆိုရင်လည်းအဲ့ဒီမြို့မုံရှိနေတဲ့အဲ့အတွက်ဒီရေကိုအကက်ခံပြီးတုံးဆောင်ရတယ်အဲ့ဒီတော့တပိတ်ကိုဆေးတာကမြတ်စွာဘုရားကိုရိုရင်းကလည်းတပိတ်ကိုမဆေးဘဲနဲ့တော့သူကဆုံးခံခွင့်မပေးထားဘူးဒါဖြစ်လို့လေတပိတ်ကချောင်းနေပြီဆိုလို့ရှိရင်အထွတ်အထိပ်ဆိုရှိတော့မြေတပိတ်အတုံးများတော့မြေတပိတ်တို့တပိတ်မျိုးဖြစ်ခဲ့မယ်ဆိုရင်တော့မ
ကတ်ကုန်မယ်ညီတပိတ်ကစုတ်တယ်သဘောရှိတယ်နော်အဲဒီဆွန်းလုံးနေကတပိတ်မှာကတ်တဲ့အတွက်အဲ့ဒီတပိတ်ဆွန်းလုံးနေတပိတ်ကတ်တဲ့ပြဿနာပြေလဲနှိုင်းရေးလဲအကြောင်းတစ်ခုတပိတ်မှာရှိနေတဲ့မြူမုံစတဲ့အငြင်းကြီးတွေစင်ကြီးရေးလဲအကြောင်းတစ်ခုအဲ့ဒီအကြောင်းနှစ်ခုဖြစ်တပိတ်ကိုဆွန်းမခံခင်ရေးဖြစ်ရဆေးလုံးမှာမစင်မကြင်ဖြစ်နေပြီဆိုတော့ဆေးတဲ့ရေကလည်းမြူမုံမှာပါတ
ကျင်းပန်းများစွာထက်ခက်ထက်ကဆင်းရဲ့မြူးမုံစင်သွတ်တတ်တယ်အနည်းဆုံး၃လကြီးလောက်တော့ဆေးရတယ်အဲ့ဒါလောက်မဆင်းနိုင်ဘူးဆေးတော်လည်းမြူးမုံကမဆင်းဖြစ်နေရင်တော့ဘာလုပ်ရမလဲဒီတပိတ်ကိုကတ်ခိုင်းရတယ်နော်အဲ့ဒီဒိဋ္ဌာဖို့အရာပဲအခုဒီမှာလည်းမထေကြီးကတပိတ်ကိုအဲ့ဒီရေလေးနဲ့ရိုင်းကြမှာသဲဆောင်လာတဲ့ရေလေးနဲ့ထုတ်ပြီးတော့တပိတ်ကိုဆေးလိုက်တယ် ဆေးပြီးတော့ပေါ်နေတဲ့ရေကိုတော့ဆုံးကမကြွမီအတွင်ပါဇက်ထဲမှာငုံလိုက်နော်အဲ့ဒါလောက်ဆင်းရုံနဲ့ကောတပိတ်ကစင်မလားလို့မေးရင်တော့သူကရေကလည်းဘယ်လောက်များတယ်မပြောနိုင်ဘူးနော်ဆေးတာကလည်းဘယ်နှကျင်ရဲ့လို့တော့မပြောနိုင်ဘူးသူစင်အောင်ဆေးတာဖြစ်ဖြစ်ဖြစ်နော်အကယ်၍မစင်ခဲ့ရင်တော့ဘာလုပ်ရမလဲအကတ်ခံရမယ်နော်အဲ့ဒါနဲ့တစ်ဆက်တည်းပေါ့ဦးစင်းနေအတွက်နည်းနည်းလေးဒီတိတ်
Yasavyaga, Gunaga. Ye net the book, Loya, Janet, BC Wutu, Manamiago. A gun can be Siam, Mr. Dita Machi, Shiro. Yadana, Babola, Sro, Zenu. The Duero, Jinia, Jinga, and Nugget, Druya, Mimi Kana Inga, 20. Any BC Wutu in it, but the Lucian, Benelumle. The Duero, but that is Yawi. The Cardian, Yumachami. You tell me, Blue Lang Gather. Do my mug up.
အဲ့ဒါကြောင့်နှက်ကတခါတလေအကြောင်းမညင်ညွှတ်လိုက်လို့ရှိရင်ဒီနှက်ကလည်းပါဇာထဲရောက်မသွားဘူးလားပဒူလာကလည်းဘယ်သူမှမကပ်ကမ်းမယ်လို့မရှိဘူးနော်ညင်ငယ်တော့ကျင်ကြီးတော့အကြီးစားခြင်းနဲ့ဆိုရင်ပေါ့နော်ဘယ်လို့စားမလဲလို့မေးစရာရှိတယ်အော်အိန္ဒိယဝန်ကြီးချုပ်တူဦးပေါ့ဟမ်ရှိတော့ကဘာလဲမကြခင်ပေါ့လုံးခဲ့တဲ့ ကလေးကနေအတွင်းကနေတူပါတယ်နော်အစာအိမ်ကိစ္စယောဂကိုကျင့်ငယ်ကိုပြန်တောက်ထန်နေကြောက်တယ်ဟောအစင်မှာဥဒ္ဒနနဲ့တရင်သုံးဖို့ဘုန်းတော်ကြီးတပါးဂျပန်ခေတ်ကသူကတော်ကြောင့်တကြောင့်မှာသရတော်တပါးကိုသွားပြီးဦးကြီးဦးငယ်ပြုတ်နေတဲ့အကြောင်းသားလေးအဲ့ဒီတော်ထဲမှာငှက်ဖြားဖြစ်တော့ဆေးကလည်းမရှိဘူးဘုမာဆေးအမျိုးမျိုးနဲ့ကုတော်လဲဒီငှက်ဖြားကမပြောင်းနိုင်ဘူးခေါင်းမှာသူပေးနေအကုန်ကျွ
ဒီကျင်ငယ်မှာလည်းအစွန်းထက်တဲ့စေတမျိုးရှိပါတယ်နော်ဒါကြောင့်အဲ့ဒီကျင်ငယ်ကိုအဲ့ဒီလိုသုံးကျင်ငယ်တွေဆိုရင်ဘယ်နှလုံးမလဲရဟန်းတော်များအနေနဲ့နော်ကျင်ကြီးမြတ်စွာဘုရားမဟာဝိကတဆင်းအနေနဲ့ခွင့်ပြုထားပါတယ်တော်ရမနေတဲ့တော်ဒီရဟန်းများမွေကြိုက်ခဲ့လို့ရှိရင်မြေကြီးရဲ့ပြာရဲ့ကျင်ကြီးရဲ့ကျင်ငယ်ရဲ့နော်ဒီလေးခုစပ်ပြီးတော့ လုံးပြီးမြိုချလိုက်လို့ရှိရင်ဒီမွေစိတ်ကြတယ်အဲ့ဒီမဟာဝိကတအစီမြတ်စွာဘုရားခွင့်ပြုထားတယ်နော်အဲ့ဒီလိုပေါ့အကြောင်းတစ်ခုခုကြောင့်ဒီသေးဝါစတဲ့ပြဿနာပေါ်လာလို့သုံးဆွဲကျင်ခဲ့တယ်ဆိုရင်ဒီပစ္စည်းတွေကိုဘယ်လိုလုပ်မလဲအဲ့ဒါမှာကျင်ကြီးရဲ့ကျင်ငယ်ရဲ့နှက်ငယ်တွေရဲ့အဲ့ဒီလေးခုဒီခန္ဓာအင်္ဂမကွာသေးရင်မြိုချခွင့်ရှိတယ်သုံးဆွဲခွင့်ရှိခန္ဓာအင်္
ဒီမိုးရှိနေတဲ့အခါကျတော့ဥစဉ်တို့ဆုံးစားတဲ့အပိုင်းပေါ့ဆုံးစားတဲ့အပိုင်းမှာဆုံးလုံးကိုယူပြီးတော့ဆုံးတဲ့စားလိုက်ပြီစားလိုက်တဲ့အချိန်ကမှအထက်ကရာမှာတတ်မှတ်ချက်ပေးထားတာကတော့ပါဇာတိမှာဒရွေးပေးသွားတဲ့ဆုံးလုံးတစ်လုံးကမတော်တဆတပိတ်ထက်ကြသွားခဲ့ရင်ယင်းချင်းကနဲ့ဒရွေးဆိုတဲ့ဒီပစ္စည်းဝတ္ထုကခန္ဓာအင်းကကွာသေးနေတစ်ပြိုင်တည်းထက်အကပ်ပြည့်တယ်ဆိုတဲ့
jad was a chin come out got the vinele, Matibu, a boga bazanele, Matibu, do a cana inga lumadola, Lodore. Lodore at the door, a cup jet dog. A gum jet dog, a cajero. In the ring, tango, disono, benia jadre, jad was a mere like me, so in any near legal, luckily, and what got with a two and a piece of tail. Tell me, let's see, we can send from yard. Benia jad on Madido, the way the cool soon be postrale, Mapinai. Mapinai, did we go? Koga magwa on Adali Kainha. No? Kwada mean a doma kainumia. No? I got chiron a vessel for eat her a tiny room with tea tart. Niza yantaga, domo, shenamini de baba goes lang covid of yak a gakhan. A gakhan be my son sebi, poa. Eddie a younger, a tagrama, a beast on point hat. Point hat as a son on the loma, be needed to do with the idiots in that is a plum yam. Solon Deloma, be needed, the ruin, Zunda Jungle, be like it, the Zunda Jung, be like it, Riga, Boom Yahweh, I see. The Janian Mofu Jim Amyaza, Taka Taka, Domus, you know, Bobido, Yahweh, I see. The Dwee be dwarf, Zun Hinego, Dwak Kalagi, did it really Hinego, Yodal. Yodal, gentlemen, now that the Zun Tabby, Cabido, Zun and Mjolin, Mjolin Dekama, assist Yadwal. Auga zawego mimi ga ti thare do mo gain thare be so ja pha so no gain tha bi me gain thare di aset ja twa de aset di drue ne yo ni de aset phit de a ri aset di auga gain thare zawe do mo bagan ne le lut twa de apaw ga gain thare zun ne le lut twa de da khana ing ga lut twa de akhai tan le phit de lut twa lo shin di hin di akap phit twa de atha ne ma atha yo lai tan ne a lo ma a phit twa de yue lo ma ti daw
ရွေးလို့ရရင်ရွေးထုတ်ပြလိုက်ရတယ်နော်ဒါကြောင့်ဟင်းရဲ့အကြင်ဇွန်းနဲ့မတော့မနေနိုင်ဘူးတောက်ကျင်ပါတယ်ဆိုရင်တော့အစမကြအောင်တောက်တဲ့ရင်တောက်လို့ရတယ်သို့တော့အဲ့ဒီခန္ဓာအင်းကနေပြီးတော့ဒီတောက်တဲ့ဇွန်းဒီတောက်တဲ့ပကံနောက်ထပ်ထပ်ပြီးတောက်ကျင်နေတယ်ဆိုရင်တော့မကွာအောင်တော့ဂိုင်ထားခန္ဓာအင်းကကွာတော့ပြီးမှထပ်ပြီးတောက်ရင်တော့အကပ်ပြတ်သွားပြီဒါမရတော့ဘူးနော်အဲ့
အကြောင်းကဟင်းရဲ့စက်မကြအောင်တောက်ဖို့ဆိုတာကလည်းတော်တော်လေးခက်ခဲတဲ့လုပ်ငန်းခွင်တစ်ခုဖြစ်လို့ပါမတောက်ကောင်းလို့တော့မဟုတ်ဘူးနောက်ကျင်တဲ့ဟင်းရဲ့ကိုမတောက်မနေနိုင်လို့တောက်ကျင်ပါတယ်ဆိုရင်တောက်လို့ကတောက်ဒါခွင့်ပြုထားတယ်နော်တပည့်တဲ့ထည့်ပြီးစောင်းတောက်လိုက်ရရတယ်တော့မဟုတ်ခိုင်းမကန်လေးတွေပြေးထားတယ်အဲ့ဒီခိုင်းမကန်ထဲမှာမိမိတောက်ကျင်တဲ့ဟင်းရဲ့ကိုထည့်ပ
ဒီကိမ်းငံကလည်းလက်ကလည်းလွတ်နေပြီဆိုရင်သူကအကပြတ်သွားတယ်တတွေးကကိမ်းငံကမပေးနေတာဟုတ်အဲ့ဒီသဘောလေးကြီးရှိတယ်နော်ဒါကြောင့်ဥစဉ်တို့ကိမ်းငံနဲ့တောက်တဲ့အပိုင်းမှာလဲနောက်တဲ့တစ်ဖက်နှစ်ကြိမ်သုံးကြိမ်လောက်အဆင့်ပြီးတော့နှစ်ခါသုံးခါလောက်တောက်ချင်နေဆိုရင်တော့ဒီကိမ်းငံကိုလက်ကမလွတ်အောင်ကင်ထားဖို့တော့လိုနေတယ်နော် အကယ်၍မကင်ထားမိဘူးလွတ်သွားပြီဆိုလို့နောက်တော့ဂိုင်းကအသိတစ်ခုနဲ့ထပ်တောက်ချင်လဲတော့ရပါတယ်ဒါကတော့နော်သို့တော့အကောင်းဆုံးကတော့တပိဋ္ဌေထည့်တော့ဘာဖြစ်လဲတပိဋ္ဌေကတော့ခြေထောက်နဲ့ထိထားတော့သူကကိုယ်နဲ့မကွာတော့ဘူးနောက်တစ်ချိန်ထပ်တောက်ချင်လဲရတယ်သို့တော့လုပ်ငန်းခွင်ကရနိုင်တဲ့ဘက်ကဒါပြောတာပေါ့အကောင်းဆုံးကတော့တောက်ချင်နေဆိုရင်တော့စပြီးမှတောက်တာဟာပိုကောင်းတယ်နော်ဒီကြောင့်
at a more challenge have, no? Any senegara, Nenele, they cover go line at a bankman, Nenele Bobido, Lure. A lad of the note. Now that you hand on Yama, Nizim, but a myazo about this in it, Lungangwin Havale. The jungle, the Lord of Point of Honor, Samuel, do Nene, the Ribid and in it, using a Sunday Bubari. You hand on it, Madame Molin Larega, ya, ya, when it, and he a myazo about this in it, they cover the. ဒီဓာတ်ဘုံနဲ့ဒိက္ခဘုပဲဖြစ်တယ်ခုနကကြီးကြီးငယ်ငယ်နဲ့တည်းခန္ဓာအင်္ဂကွာတော့တဲ့အကပ်ဖြစ်တယ်ဒီမူလေးကိုတော့မမေ့နဲ့အဲ့ဒီမှာတရွေးပါနေတယ်နော်တခြားဟာခဏထားလိုက်နောက်တစ်ခုလဲတော့ယထာတော့ကားတော့သွားနိုင်တဲ့သွားနိုင်တဲ့အခါမှာထားတဲ့မြူမုံအဲ့ဒါတော့ပမာဏရှိတဲ့မြူမုံရှိတဲ့ပစ္စည်းဝတ္ထုကနေစပြီးအကပ်ခံပြီးသုံးဆွဲရမယ်အဲ့ဒီမူကိုလည်းမမေ့ ဒီတော့ရေအိုးတွေပေါ့ဒီနေ့ရေအိုးတွေကိုထားထားလိုက်တော့နွေရာသီရောက်ပြီမိုးရင်းမှာမြူမုံမကြဘူးပဲထားပါတော့နွေရာသီဆိုလို့ရှိရင်တော့အဲ့ဒီလိုကားတို့ရထားတို့သွားတဲ့အချိန်ခါမှာထားတဲ့မြူမုံပမာဏရှိတဲ့မြူမုံတွေဒီအိုးပေါ်မကြနိုင်ဘူးလားကြနိုင်တယ်ဒီရေခွက်ပေါ်ရောကြနိုင်တယ်အိုးတွေကရေဟာစစ်ထားတဲ့ထားမြူမုံမပအောင်စစ်ထားတဲ့ထားတော့အိုးပေါ်မှာတင်ထားတဲ့ဒီခွက်မှာဒီမြူမုံတွေမပေးနိ
ခံပြီးတဲ့အခါကျတော့ဒီရေကိုတောက်လိုက်တယ်ပါဇက်နဲ့တက်ပြီးဒီခွက်တောက်လိုက်တော့အဲ့ဒီခွက်မှာဒရွေးတွေပေးမသွားဘူးလားပေးသွားပြန်တယ်ဒရွေးပေးသွားတဲ့ဒီခွက်ကိုမဆေးဘူးဒီတိုင်းထားခဲ့တယ်နောက်တစ်ပတ်ကတည်းကလာပြီးထပ်ပြီးဒီခွက်ကြီးနဲ့ရေထဲခပ်ပြန်တယ်ခပ်လိုက်တော့ဒီဒရွေးတွေဒီအိုးထဲရောက်မသွားဘူးလားရောက်သွားပြန်နောက်တစ်ပတ်ကလည်းတောက်ပြီးဒီတိုင်းထားခဲ့ပြန်တယ်နော
ဖြစ်သွားတယ်အားလုံးအတက်ပြက်ထက်ကတက်ကဒီခွက်ကိုသုံးနေတဲ့အတွက်မြေမုံကလည်းထက်ကတက်ကကြာနေဒီဦးရဲမှာမြေမုံနေလဲညောနေတယ်ဒါကြောင့်မြေမုံကြောင့်လည်းအဘဒိနေနဲ့ဒွေးကြောင့်လည်းအဘဒိနေဒါကြောင့်ရှေးတုန်းကတော့ဘုန်းကြီးတွေကရောက်လာပြီဆိုရင်တော့ယဟန်တန်ကလည်းနဲနေသေးတော့ဒီအိုးကိုင်းမုံတွဲဖို့မှာဘုရားရှင်တတ်မှတ်ပေးတဲ့အတိုင်းဓမ္မဂရိုင်းခေါ်တဲ့ရေစစ်ကလေးနဲ့အထက်ခ
အဲ့ဒီခွက်ကိုမြူမုံစင်အောင်ဒီရေစိကလေးနဲ့ရေစစ်ပြီးတော့ဆေးရတယ်ဆေးပြီးတဲ့အချိန်ခါကျတော့မြူမုံစင်သွားပြီစင်လောက်ပြီဆိုတဲ့အခါကျတော့မှဒီတမကရိုင်းလေးနဲ့ရေထပ်စစ်ပြီးရေကိုထက်ကိုရေထည့်ကြည့်ရတယ်ထည့်ကြည့်လိုက်တော့ဒီထက်မှမြူမုံမပါတော့ဘူးဆိုမှရေကိုအလိုရှိသလိုတော့လောက်ပြီးတဲ့နေ့တည်းပဲလို့မလဲတမကရိုင်းနဲ့ရေစိကလေးရေစိကလေးနဲ့ရေထပ်ခတ်လိုက်ခတ်ပြီးတော့
Edison solution, did they have a good thing in Sangare? Song showed it by Madroli, the bar. Edo, the Magrain is a clinic, you would have been hammer, shut up, beat her. Good or Eddie, the Magrain donut at Senegara, good Nelly Nedor, Dimagu. Go, correct, no? You boom may no be gone in it, you can't let Senec leader, look up, beaver. Look up, baby Mellow, Eddie, quack go. Dog babies in blue seed well. Blue message. ဒါကြောင့်အဲ့ဒီခွတ်မှလည်းဒရွေးတွေကပေါင်းစုံနေတယ်နော်နောက်တစ်ခါတယောက်ကတော့လိုက်ဒီတိုင်းထားပခဲ့လက်မြူမုံတွေကလည်းပေါင်းစုံနေတယ်ဒါကြောင့်ဦးဇင်းတို့ကျမ်းမာရေးဘက်ကတဖန်လှည့်ပြီးပြန်ကြည့်လိုက်မယ်ဆိုရင်လည်းနော်ဘုရားရှင်ရဲ့ဓမ္မဂရဟံရေးစခင်းနဲ့ရေ၃၀စနစ်တည်တိတ်ကောင်းရေလည်းတန်ရှင်းတယ်ဒရွေးတွေမှလည်းဒရွေးပေါင်းစုံဆိုတော့ယောဂါလည်းယောဂါပေါင်းစုံမရှိနိုင်
adwe le kaung ne se kaung ta khu phin ni de no